ဒီလိုကားမျိုးတွေရိုက်ဖို့ဆိုတာကျွန်တော်တို့အတွက်ဘုသူတားလေးရတယ်ပြီးတဲ့ခါကျတချို့ဟာမျိုးကြောင့်လည်းကျွန်တော်ဒီမိုကရေစနစ်ခုမှာဒီလိုမျိုးပေါ့ဘယ်လိုလဲဆိုတာဖန်တီးနိုင်ခွင့်ဆိုတဲ့အရာဝတ္ထုခုရောက်လာတဲ့ခါကျတော့ဘုလူပညာရှင်တွေဘယ်လိုဖန်တီးကြမလဲပေါ့သူစကားနာမည်ကိုလည်းတမနာကြီးထံပေးစာဆိုတဲ့တော်တော်ကျွန်တော်စိတ်ဝင်စားရပြန်ဟာတရားကြီးမှန်တယ်ညာစောင်းနေတယ် ဆောင်းနေတဲ့တရားကြီးမှန်တိုင်းကိုဒါလည်းလက်တလုံးဖြစ်ထားတာအားလုံးလည်းသိနေတာပဲလေအဲ့ဒါကိုထောက်ပြတဲ့ကားမျိုးဖြစ်တဲ့အတွက်လည်းဝန်တာတယ်ဆိုတော့ဟိုဘာပဲပြောဒီတစ်ခုလည်းလုံးဝနောက်လာမယ့်ရုပ်ရှင်ကားတွေမှာလည်းအဲ့လိုပဲဟိုတိုက်ပြီမှာတချို့ချွတ်ယွင်းနေတဲ့ခန္ဓာလေးတွေကိုပေါ့လေထောက်ပြစေခြင်းနဲ့ချိန်ဝင်နေကိုမိဆက်ကိုလာထဲကြတာဒီအားချိန်ဝင်တယ်တစ်ဆောင်းဖ
မှန်တယ်ဆိုတော့ပြည်သူလည်းလက်ခံရမယ်ဆိုရလည်းလက်ခံရမယ်ဒါကိုကျွန်တော်ဖိမ့်ပိတ်ပြီးညင်းလို့မရဖိမ့်ပိတ်ညင်းတော့အာဏာရှင်ဖြစ်တော့ဘူးပါဘာပဲပြောဒီသမနာကြီးတန်ပေးစာဆိုတဲ့ဒီဇကားလေးอ่ะပေါ့ကျွန်တော်တို့အတွက်message လေးတစ်ခုခြံခဲ့မယ်ပြည်သူတွေအတွက်အခွင့်အလမ်းတစ်ခုခြံခဲ့မယ်လို့ကျွန်တော်ထင်ပါတယ်ဘာပဲပြောကိုပိုင်းရိုက်တဲ့အတွက်ကျွန်တော်ဒါကိုလည်းစိတ်ဝင်စားလဲရှိရပြအဲ့အတွက်အားပေးပါကျွန်တော်လည်းအခုအားပေးပါမှာဖြစ်နိုင်တော့တနိုင်ငံလုံးကိုမော်တော်ကားကြီးတစ်စီးနဲ့တဲ့ပြောင်းပြစီခြင်းတာပါဘုရားပွဲတွေမှာလေအဲ့လိုပိတ်ကားကြီးတွေထောင်ပြီးတော့အဲ့လိုတော့ပြစီခြင်းအထူးသဖြင့်တော့လွတ်တော်เออมาป่ะยังก้องเลยมั้ยลดตรงกูจี้ซิจังกูนี่หาแว่นไหนสั่นไหนเนี่ยเป็นอยู่เว้ยมึงโนบักจี้ละพวะหารู้บักจี้นี่ละพมูทีมูอจีก็ไล่อ่ะไอ้เจ้าเนี่ยตํารายฉันไปปู่แกชูๆซันๆซาดซองจังมา